ne ba wen pi ne le gu a a che bo che ni tat ma pi lu da chi san na thau tha mu a ku ni mya pe ya ni ye lo dukkha the mya san ya maha min ji yong UNHCR ga thau pyan tha ba de lu da chi san na mu san ya a ku ni rue a che bo lo wet ni de pi ne rue ga ka chin pi ne ka yin pi ne ka ya pi ne shan pi ne taung pai ne myaw pai de ta rue phit de lo ti ya ba de UNHCR ရဲ့ထုတ်ပြန်ချက်အရအဲ့ဒီဒေတာတွေမှာစားနပ်ရိက္ခာအပြင်တန်ရှင်းတဲ့ရေရရှိမှုဘေးကင်းလုံခြုံတဲ့နေအိမ်အမိုးကာကူညီတွေရရှိဖို့ကန့်သတ်ချက်တွေရှိနေပြီးနိုင်ငံတော်ရှိပြည်ပကဖြစ်ပွားမှုတွေကြောင့်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီလိုအပ်ချက်ဟာမြင့်တက်နေစေဖြစ်တယ်လို့ဆိုပါတယ်အခုရပိုင်းအတွင်းမှာကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကပြည်သူတထောင်ဦးရေခန့်ကိုချင်းတော်ဖြားရွေပါဝင်ဆောင်ရေပုံရေတိုလောင်ပုံးနဲ့မိဖို့ကြောင့်တော့ပစ္စည်းစုံပါဝင်တဲ့ကယ်ဆယ်ရေးတုံးဆောင်ပစ္စည်းတွေကိုပေးအပ်ခဲ့တယ်လို့သိရပါတယ်။ထို့နည်းတူရခိုင်ပြည်နယ်အတွင်းမှာလည်းလူဦးရေ 9,300 ကျော်ထံတိကကယ်ဆယ်ရေးတုံးဆောင်ပစ္စည်းတွေပေးအပ်ခဲ့တယ်လို့ဦးရေ 8,300 အတွက်လည်းအရေးပေါ်နေအိမ်မိုးကာထောက်ပံ့ပေးအပ်ခဲ့ရတယ်လို့ဆိုပါတယ်။အလားတူပဲကယားပြည်နယ်၊ကရင်ပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာရှိတဲ့ဒေသခံ 9,600 အတွက်တိကလိုအပ်နေတဲ့ကယ်ဆယ်ရေးပစ္စည်းတွေပေးအပ်ခဲ့ရတယ်လို့သိရပါတယ်။ဒါအပြင်တိကျအကူအညီလိုအပ်နေတဲ့တက်ကြီးရွယ်ဦးတွေမတန်ဆွမ်းနေတဲ့ကလေးငယ်တွေအတွက်လည်းငွေကြေးထောက်ပံ့မှုတွေပေးအပ်ခဲ့တယ်လို့ UNHCR ရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။ကုလသမဂ္ဂရဲ့ထုတ်ပြန်ချက်မှာလည်း2021ခုနှစ်မှစပြီး2023ခုနှစ်ဇူလိုင်လ3ရက်နေ့အထိမြန်မာနိုင်ငံတဝက်မှာနေရက်စွက်ကွာရွှေ့ပြောင်းနေထိုင်သူဦးရေဟာ1.5သန်းကျော်အထိမြင့်တက်လာတယ်လို့ဆိုထားပါတယ်ခင်ဗျာ။